ရာသီဥတုအရမ်းအေးလာတဲ့အခါမှာရုတ်တရက်ကျွန်တော်တို့ဆောင်းတွင်းဘက်ကိုရောက်လာတဲ့အခါမှာလူကြီးတွေအနေနဲ့အထူးသဖြင့်တော့သွေးတိုးစီးချိုကျွန်တော်တို့နှလုံးရောဂါနှလုံးသွေးကြောကျဉ်တာမျိုးရင်ဘတ်အောက်တာမျိုးတွေပေါ့နော်နောက်တို့ပန်းနိုင်ကျက်ယောဂရှိတဲ့လူတွေသတိထားဖို့လိုတဲ့အချက်လေးချက်ကိုကျွန်တော်ဒီမှာမျှဝေပေးပါမယ်အထူးသဖြင့်တော့ကျွန်တော်တို့ဘောလမြိုင်လိုမြို့မျိုးတွေမှာပေါ့နော်မနက်အဲ့လိုဆောင်းတွင်းဆိုရင်ကမ်းနားလန်းတို့တောင်ပေါ်တို့ဒီလိုနေရာမျိုးတွေမှာလူကြီးတွေလေ့ကျင့်ခန်းလုပ်လို့ရှိတယ်ပေါ့နော်မနက်စောစောအိပ်ရထားတယ်လမ်းလျှောက်တယ်လေ့ကျင့်ခန်းတွေလုပ်ကြတယ်အဲ့တော့ဒါကတော့ကောင်းမွန်တဲ့အလေးထားတစ်ခုမှန်တယ်ဒါပေမဲ့ကို့မှာခုနကပြောထားသလိုမျိုးယောဂတွေရှိနေတယ်ဆိုရင်ရာသီဥတုတိတ်အေးတဲ့အခါမျိုးမှာအပြင်မထွက်ဖို့အတွက်ကိုကျွန်တော်ပြောပြချင်တယ်ဘာကြောင့်လဲဆိုတော့ရာသီဥတုကကိုကအိမ်ထဲမှာနေတဲ့အပူချိန်နဲ့ဆောင်းချုံပြီးကွေးနေတဲ့အချိန်မှာရုတ်တရက်အပြင်တိတ်အေးတဲ့ရာသီဥတုကိုထွက်လိုက်တဲ့အခါမှာကျွန်တော်တို့ရဲ့ဒီသွေးကြောတွေကကျုပ်ပြီးတော့သွေးပေါင်ချိန်တက်လာတာမျိုးတွေကြုံရနိုင်တယ်အဲ့လိုသွေးပေါင်ချိန်တက်တဲ့အခါမျိုးတွေမှာငကောကကို့မှာနှလုံးရောဂါရှိတယ်နှလုံးသွေးကြောကျဉ်ရှိတယ်ဆိုရင်နှလုံးသွေးကြောကျဉ်တာတွေကိုပိုဆိုးစေတဲ့ထဲမှာအေးတဲ့ရာသီဥတုပါပါတယ်နော်ဒါကြောင့်မို့နွေးနွေးထွေးထွေးလေးနေပါရာသီဥတုတိတ်ပြင်းထန်နေတယ်တိတ်အေးနေတယ်ဆိုရင်မနက်ကျွန်တော်အိပ်ရထားပြီးတော့အစောကြီးလမ်းလျှောက်တာမျိုးမလုပ်စေချင်ဘူးအထူးသဖြင့်တော့အလင်းရောင်လေးထွက်လာတဲ့အချိန်ပေါ့နော်6နာရီနောက်ပိုင်းဒါမှမဟုတ်တိတ်အေးနေတယ်ဆိုလဲ9နာရီနောက်ပိုင်းမှာလမ်းလျှောက်လဲကျွန်တော်တို့ကျန်းမာရေးအတွက်ညီညွတ်ပါတယ်ကျွန်တော်မနက်အစောကြီးအိပ်ရထားပြီးလမ်းလျှောက်တာမျိုးမလုပ်စေချင်ဘူးပေါ့နော်အထူးသဖြင့်တော့လူကြီးတွေကြတော့လဲသူကတုံတန်အိမ်မပြောဘူးမနက်အစောကြီးနိုးနေတာဖြစ်တဲ့အတွက်ကိုမထူးဘူးထပြီးတော့လမ်းလျှောက်တာမျိုးတွေခဏခဏတွေ့ရတယ်ပေါ့နော်ဒါမျိုးလေးတွေရှောင်စေချင်တယ်အဲ့လိုလမ်းလျှောက်တဲ့အခါမှာလဲကိုကရင်ဘတ်အောက်လာတယ်မောလာတယ်အသက်ရှူကျက်လာတယ်နော်စသည်ဖြစ်ပေါ့လေကိုကဘန်းနိုင်ကျက်ရှိရဲဆိုလဲအသက်ရှူတဲ့အခါမှာရွှီဆိုပြီးမြည်လာတယ်လေပြုံနေကျင်းလာတယ်ပေါ့နော်ဒီလိုမျိုးလက္ခဏာတွေပေါ်လာတဲ့အခါမှာအဆင်ပြေသွားမှာဆိုပြီးတော့ကျွန်တော်တို့အားတင်းပြီးတော့ဆက်လျှောက်တာမျိုးတွေဒါပေမဲ့ငါလုံနိုင်တယ်ဆိုပြီးတော့မန်တင်းပြီးဆက်လျှောက်တာမျိုးတွေပေါ့နော်ဒါမျိုးတွေမလုပ်သင့်ပါဘူးကိုသွားတဲ့အခါမှာလည်းရေးပေါ်ပေါ့နော်ကျွန်တော်တို့ပန်းနိုင်ကျက်ရှိတဲ့ဆိုလူဆိုရင်လည်းကျွန်တော်ရှူသေးကောက်လေးတွေနော်လမ်းလျှောက်တဲ့အခါမှာယူသွားပါကျွန်တော်နှလုံးသွေးကြောကျဉ်ရှိတယ်ဆိုရင်လည်းကျွန်တော်လမ်းလျှောက်တဲ့အခါမျိုးမှာအမြဲတမ်းရှာအောင်ငုံတဲ့ nitro လိုငုံသေးပြားလေးတွေပေါ့နော်ဒါမျိုးလေးတွေအမြဲဆောင်သွားတာကိုယ့်အတွက်အနေရကင်းပါတယ်အထူးသဖြင့်တော့လူကြီးတွေအတွက်ပါလူငယ်တွေကပြဿနာမရှိပါ